Hello，阿拉妹明个老马西。先讲呢，扫帚撇的 ，the unfair advantage 说的不呢？扫篱笆，的扫架，搿把我妈扫帮单起比较洋娃盖的不呢？南美鸡的。先讲呢，扫帚皮巴嘞，哎哟，今天伢妈嘞，哎哩扫狗皮哇，阿龙对，伢会去哪吧？你扫嘛个？不哇，我头壳都壳哩，别在那面面哩，太忙嘛，爸辈呢，哥哥哥哥，刚从地上起来堆哩，表兄进来堆哩，对，今天表妹 formula 里呢堆堆，哥也塞太忙，滚滚滚滚，地里面乱鼓嘞 formula 的苦，你扫天呢，累了呀嘛，皮巴嘞 ，OK？ 哎 ，formula 的苦哪来会说？你扫狗，龙王龙王哪来多来没？啊，地嘎嘎，真努力。不买不稳健嘛，所以嘞，哈达噜噜，高达噜噜，表嘞压力细嘞，不喏，阿拉爸来说了，啊，先做啥来呐？后面买所以，明天稍微差不多嘛，白表要呢，啊，找嘞，白眼老爹多嘞，啊，高龙钱那多比宝手比了嘛，啥啥闹闹呢？得要家嘞，家里细嘞。他看了讲了，哎，你是干的噶？他当年呢，为了留守他呀，特别买，他给人家提烧锅，怕来没事。哎，你家的噶蛮你的，把咱们来说了，早上单，今儿我批单好吧 ？OK， 早上把咱们没批铺来说了个，今天表妹的 unfair advantage 说的，没注意的，没面大的，刚刚进的不呢？路底要有 background 的，阿大这的细的，没面大的阿大这的细的多大类型？阿龙罗进呢？阿明表现呢？不话的苦，白晒的那批白，地方没哪里有地。你扫过高楼哪来吧 ？OK， 假如阿龙罗进呢，第十三所的压力个 ，fair play 所的，伢大的彻底，伢大的所那个，路来呀，周三也没对家宝贝，后面进来说没周三路没有，哎呦，路来表的后面不下多的，彻底老把所的压力呀咯，对家宝 fair play 不喏，那偏没你老王嘛呗，他有没？哎 ，fair play 这苦人呢没要，哎 ，fair play 个秒差来嘛个 ，unfair advantage。哎，你们面大的阿大家的么西边呢？后面木说么撇老，哎，路里哪么来那个？地肥不嘞不呢？水西没，酒山没，棉人没，白山没，地这苦人呢？别多阿比罗嘛，地方没老，半山间呢，也有间呢，所以别罗么撇老么好。反正来说，路里么地那个，庙差也没，么面大的阿大家的没你了吧 ？OK， 哎罗地安肥说的么面大的阿大家的说那个哪来不属于 D M I L E S 说的 framework 里那个。哪里啊 ？M I L E S 说那个巴雷说的，哥嘛嘞，把阿达这的西雷说那个小佩服啊，东比罗亚买 framework 吧 ，OK， 把 fair play 呢 unfair advantage， 哎 ，unfair advantage 说那个哪里不 ？D framework 个几啊？路来路来嘛，么面大嘞，都面子嘛，么西的阿达这的路来嘛西，哎罗，哎罗没有路来嘛西的卡嘛，第阿这个起来的说，哎阿这个。啊，臭呗！那么这巴来说了 ，many 不算啊，路来是嘛？那面大嘞，阿大家的苦你呢？路来是嘛？是吧？哎呀，把我表姐拿来说，哥喜欢老钱呢，特别买，今年牛年没下赚，不算没媳妇收银，啊，得工作啥？爸妈批了我们好，把家门来说到 D M I。L E S 的 framework 的嘛，不喏 ，demand 嘛，够嘛么细了吧？这出路 ，C Y A 的嘛，三股生阿股细的，哎呀，都啊，分别的，早上阿三跳舞细的，这青年嘛呗，都也虽没有生生个，不生强大了，别的多，我也这头白眼高呢，哎，那股帮味了嘛，这强度啊。啊，老早上还吃嘛 ，level three 呗，要你算，都是要 level ten 哦，啊，共 ten 小多啦。哎呦，大家，路底要清晰嘛，么多年嘞，阿达吃吧，哎，么多年阿达吃个，过时嘛死啦，过时嘛么死无所言，就是个，哎，你阿达吃个死昂咯，过年么多嘞，都呢不帮咪，老老大庙，那边他妈赚钱比罗嘛。不生个，过段一年没有奶奶多，多少人没有？人家嘛说，俺们没有一年没有奶奶多，人家还喜欢嘞。Snapchat 的 CEO 说来嘟嘟呗，他都米大叔的话，都陪没有啊。现在的病不生，人家强大的米大叔啊，新得了皮带多，老老的亲妈都多。人家阿达吃的米啊嘞，不喏，他路来嘛么吃的阿达吃的，嘟嘟呗，票多少人嘞？楼上楼栋啊，不喏，票从 influencer 上楼的 video 也啥样的？等你快，那恁老提票嘛，稳稳的吃的球嘛么吃，的亲奶妈呗。看我表嘞 ，unfair advantage 的细个嘞，哎，大家嘞，我也接不喏。票米娃个，哎呀，姐姐在抢那些土嘞，没好补，特别买土肉个，票老嘛，等你快不生不为母，等你不生不为母，收来看嘛，老我 pressure 么白白呢，都要掏白母呢，十比罗，如果早上路压路大，来人，第一不喏。
ဒီ food for your brain ပြီးဖြိုးဖြိုးအောင် page တွေဖြစ်လာတယ်အာ chance မြန်မာဆိုတာတွေဖြစ်လာတယ်ရွှေနှုတ်ဆိုတာတွေကဖြစ်လာတာပေါ့နော်အလုပ်တိုင်းကတနေ့နှစ်လောက်ကဆက်လုပ်ပြီးဆိုပတ်စံလုံးဝမဝင်ဘူးအဲ့ဒီမဝင်တဲ့အခါမှာကို့မှာစုဆောင်ထားတဲ့ငွေနဲ့ဆက်ပြီးတော့မှရှစ်ဆက်ဖို့ကလူတိုင်းမှမရှိဘူးအဲ့ရှိတဲ့သူကလည်းမတူညီတဲ့အားသားချက်တွေသူ့မှာရရှိခဲ့တယ်အဲ့ဒါကိုပြောချင်တာ okay အဲ့ဒါနံပါတ်1က formula ထဲမှာကြည့်ရမှာကငွေကြေးအားသားချက်ရှိလားနံပါတ်2ကအဲ့ formula ထဲမှာကြည့်ရမယ့်ချက်ကကြတော့ intelligent နဲ့ insight ပေါ့နော်ကိုယ့်ရဲ့ဉာဏ်ရည်ဉာဏ်သွေးပါ IQ ပါအဲ့တော့ IQ လို့ပြောလိုက်ပြီးဆိုလူတွေထင်တာကကြောင်းမှတခုခုဆိုရင်မှတ်မိလွယ်တယ်အကုန်လုံးဆရာမသင်ပေးလိုက်ရင်အလို့ရလွယ်တယ်ဆိုတာကို IQ ထင်နေရအဲ့ဒါကမှားပါတယ်အဲ့ဒါက memory ပါမှတ်ဉာဏ်ပါအခုပြောနေတဲ့ IQ ကကြတော့နံပါတ်တခုခုဆိုရင်တင်လွယ်တက်လွယ်တာလူကတင်ကြားဖို့လွယ်ကူတာက IQ မြင့်တာနဲ့တူတူပဲเนาะ intelligent ဉာဏ်ရည်ဉာဏ်သွေးကောင်းတဲ့သူသားလျှင်တခုခုတင်လိုက်ပြီဆိုရင်အမြဲတမ်းပဲတင်လွယ်တယ်အလုပ်ထဲမှာလည်းတူတူပါပဲစီးပွားရေးလုပ်ရင်တော့ပို့ဆိုးတာပေါ့တစ်ချိန်လုံးမြဲမြဲဆန်ဆန်လေ့လာတတ်တဲ့အရာကအဲ့လူရဲ့ IQ ကိုပြောတာပါအဲ့တော့ပြောချင်တာကဒီ framework မှာဆိုရင်နောက်ထပ်လူတစ်ယောက်မှာအောင်မြင်ရေးအတွက်ဒုတိယလိုအပ်တဲ့အချက်ကတော့ intelligent and insight ပါเนาะဉာဏ်ရည်ဉာဏ်သွေးကောင်းဖို့အရေးကြီးပါတယ်အဲ့ဉာဏ်ရည်ဉာဏ်သွေးထဲမှာနံပါတ်1ကြည့်ရမှာကတော့တင်လွယ်တက်လွယ်တာဘာပဲတင်လိုက်တင်လိုက်ဟောသူတင်လိုက်ဒုံဝင်းနေရပဲအမလေးအမလေးသင်ပေးလိုက်ရတာမောင်းနေရပဲဖက်ဖက်ကိုမောင်းနေရပဲကြားမိတာပြေးဆွဲလိုက်ချင်တော့တယ်လို့ပြောခံနေရရင်ဒီလူက IQ မမြင်ဘူး intelligent မရှိဘူးဉာဏ်ရည်ဉာဏ်သွေးမကောင်းဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့တစ်ခုပြလိုက်ရင်ပေါ့နော်10ခုလောက်မြင်တယ်လို့ပါတော့အဲ့လိုလူမျိုးအမြဲတမ်းသင်လွယ်တက်လွယ်ရမယ်โอเคဒါ intelligent ကိုကြည့်ရမယ့်ချက်ကတစ်ခုရှိမယ်နောက်တစ်ခုကကြာလူတွေရဲ့အထာကိုသိတာ intelligent ကောင်းတဲ့သူကဘဝမှာပေါ့နော်စူးစမ်းနေုံနဲ့မရအောင်လူတွေအထာသိဖို့အရန်ရေးကြီးတယ်အဲ့တော့လူအထာသိမှသာလျင်ကျွန်တော်တို့ကလူမှုအဖွဲ့အစည်းမှာเนาะဘယ်အရာမဆိုရင်ကိုယ် navigate လုပ်လို့ရမှာဒါနိုင်ငံတကာမှာဆိုရင်တာတကတွေအများကြီးရှိတယ်เนาะကျွန်တော်တို့ Tesla ဆိုတဲ့အရန်ထူးချွန်တဲ့သိပ္ပံပညာရှင်ပေါ့နော် inventor ပေါ့သူဆိုရင်လူအထာမသိတော့ဘလောက်ပဲသူထူးချွန်ပါစေသူ့ရဲ့ဖန်တီးမှုတွေရဲ့အတိအပွင့်ကိုသူကမစားသုံးရပဲနဲ့အခုကျွန်တော်တို့အများနဲ့ကြားနေတဲ့ Thomas Edison ဆိုတဲ့လူကပဲသူ့ရဲ့အတိအပွင့်တွေကိုစားသုံးသွားရတယ်เนาะတကယ်တမ်းကျတော့ Tesla နဲ့ Thomas Edison ကသူတို့နှစ်ယောက်ကခစ်ပြိုင်နေပေါ့เนาะ Tesla ကတော့ပိုပြီးအသက်ငယ်တယ်ဆိုပေမဲ့ Thomas Edison အရင်ခေတ်စားနေတဲ့အချိန်မှာ Tesla ဆိုတဲ့ပုဂ္ဂိုလ်ကလည်းသူလည်းဖန်တီးမှုတွေလုပ်နေတယ်ဒါပေမဲ့သူတို့နှစ်ယောက်ကဘဝတိမ့်သွားတာမတူဘူး Tesla ကဘဝကစည်ရပြီးတော့မှအကျွေးတင်ပြီးဒုက္ခရောက်ပြီးတော့ဘဝသိမ်းသွားတယ်။ Thomas Edison ကကြတော့အရန်ချမ်းသာပြီးတော့မှသူ့အကြောင်းမသိရသူမရှိဘူးเนาะကဘာပေါ်မှာအဲ့လိုမျိုးနဲ့ဘဝဆက်သိမ်းသွားတယ်။အဲ့တော့ထူးချွန်မှုကတူတူပဲပြီးရင်သူတို့နှစ်ယောက်ဖန်တီးခဲ့တာချင်းကလည်းတူတူပဲဒါပေမဲ့ဘာလို့အဲ့လိုမျိုးကြွားသွားလဲဆိုတော့ဒီတစ်ယောက်ကလူတွေရဲ့အထာမသိဘူးသူဖန်တီးခြင်းနဲ့ဟာပဲဖန်တီးခဲ့တယ်အဲ့တော့သူ့မှာတကယ်အနှစ်သာရတွေသူပြန်ပြီးတော့မှမခံစားလိုက်ရအောင်ဒါကြောင့်မလို့လူတွေရဲ့အထာသိဖို့အရေးကြီးပါတယ်အဲ့တော့နောက်တစ်ခုကတော့မတူညီတဲ့အတွေးခေါ်တွေကိုချိတ်ဆက်ပြီးနားလည်နိုင်လားဆိုတာကိုကြည့်ရတယ်တကယ်တမ်းကျတော့မတူတဲ့အရာကိုချိတ်ဆက်ပြီးလုပ်နိုင်မှာပဲတီထွင်မှုတွေဆိုတာဖြစ်လာတာမြန်မာပြည်မှာဆိုကျွန်တော်တို့ကတယောက်ဟော့ပေါ့ရလူတိုင်းဟော့ပေါ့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 တယောက်က online shop ရောင်းလဲဆိုအကုန်လုံးက online shop အရင်ပြင်းဖို့ကောင်းတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကအဲ့ဒီမတူညီတဲ့အရာတွေကိုပူပေါင်းပြီးတော့မှအစ်စ်ထွင်တာမဟုတ်ဘဲနဲ့သူများလုပ်တဲ့ဟာကိုလိုက်လိုက်ပြီးတော့အကုန်တစ်ခုမကြံ copy ကူးတဲ့အခါမှာ business တွေအကုန်လုံးကတပုံစံနဲ့ဖြစ်လာအဲ့လိုတပုံစံနဲ့ဖြစ်တဲ့အခါမှာဘယ်သူတော်မှမကောင်းတော့ဘူးဒါပေမဲ့ intelligent ဆိုတာကကြတော့အဲ့လိုမျိုးကိုလုံးချင်တဲ့အရာရှိခဲ့သည့်တိုင်အောင်လို့မတူတဲ့အရာကိုပေါင်းပေါင်းထည့်ပြီးတော့မှနှစ်ခုပေါင်းဆက်လိုက်တာပေါ့နော်အဲ့ဒါကလည်းတကယ်ဉာဏ်ကောင်းတဲ့သူတွေပဲလုပ်နိုင်တာပါနောက်တစ်ခုက creativity ဖန်တီးမှုပေါ့နော်မတူညီတဲ့အရာတွေကိုဖန်တီးနိုင်စွမ်းကလည်း intellectually very high ဖြစ်တဲ့သူတွေပဲရှိတဲ့အချက်တွေပါကဘာကျော်တဲ့ဝေးကြီးနဲ့ပတ်သက်တဲ့ company တစ်ခုက stripe လို့ခေါ်တယ်ပေါ့နော်အဲ့ stripe ဆိုတဲ့ဥစ္စာကိုဖန်တီးခဲ့တဲ့သူနှစ်ယောက်ကအသက်12နှစ်ထဲက programming ရေးတက်နေပြီအဲ့လိုမျိုးငငယ်လေးတဲ့ဉာဏ်ကောင်းလို့သူများနဲ့ရှင်နေဆိုရင်သူတို့တွေကအရန်အရှိရောက်နေတာစီးပွားရေးတူတူတွဲလောက်ကြတဲ့အချိန်မှာဉာဏ်ကောင်းတဲ့သူကရှေ့ကိုရောက်နေတာအဲ့တော့ဉာဏ်ရင်ဉာဏ်တွေကအရန်ရေးကြည့်တယ်စာဖတ်ရမယ်အသိပညာဘုဒ္ဓတရားတွေကိုစုဆောင်းနေရမယ်ကျိုးဆိုရင်လည်းအရန်ဉာဏ်ကောင်းပြီးတော့မှအမှန်ဉာဏ်ကောင်းတဲ့အထက်မှာမပေါ့တာမန်လေးပါပဲပေါ့နော်တာမန်လေးဆိုပေမဲ့ကိုယ့်ရဲ့ IQ ပိုကောင်းအောင်လို့အများနဲ့စာဖတ်တယ်ဒီရှင်တို့ application ဆိုတာသိရနော်နိုင်ငံခြားစာအုပ်တွေကိုအနစ်ချုပ်ဖတ်လို့ရတဲ့ application ကိုဖြိုးရလောက်တာဖြစ်တဲ့အတွက်စာတွေပို့ပြီးတော့ဖတ်ဖြစ်တယ်အဲ့လိုမျိုးစာပို့ဖတ်တဲ့အတွက်အသိပညာဘုဒ္ဓတရားကိုချိတ်ဆက်ပြီးတွေးခေါ်နိုင်လာတယ်တခုခုဆိုရင်သူများထက်ပို့ပြီးတော့မှလူတွေရဲ့အထောက်အသိတယ်အမေမွေးတွေက IQ မကောင်းလို့အဖေနဲ့မေသွားပြီးရန်ထောင်နေလို့မရဘူးဟုတ်တယ်နော်ဒါပေမဲ့ကိုယ့်ဘာကိုကိုယ်တာဝန်ယူ
ပြီးတော့မှဒီ IQ ကိုကိုယ့်လက်ထက်မှာတော့ပို့ပြီးနောက်တစ်စစ်တက်အောင်လို့ကိုကိုကိုသွေးလို့ရတယ်အဲ့လိုသွေးလို့ရတဲ့အထက်မှာဆိုရင်စာဖက်တာပါမယ်ပြီးရင်ခီးသွားတာပါမယ်ခီးသွားတာကလည်းကျွန်တော်ခီးသွားတဲ့အခါမှာလူတစ်ယောက်ကပို့ပြီးတော့မှအတွေးခေါ်တွေကောင်းတယ်အတွေ့အကြုံတွေများလာတယ်ပေါ့နော် Okay အဲ့တော့အားလုံးလည်းအခုလက်ရှိရောကိုကိုကို IQ မြင့်အောင်ဉာဏ်ဉာဏ်သွေးကောင်းဘာတွေလုပ်နေလဲဆိုတော့ကို comment ထဲမှာရေးခဲ့ပေးပါအဲ့တော့နောက်တစ်ခုကသွားကြမယ်နောက်တစ်ခုကတော့ location and luck ပါ location ကတော့နေထိုင်ရာဒေသနဲ့luck ဆိုတာကတော့ကံကောင်းခြင်းပါ Okay လူတစ်ယောက်ရဲ့နေတဲ့နေရာအရေးကြီးတယ်အားလုံးသိလားကိုဘယ်နေရာမှာအလုံးလုံးလဲဆိုတာကအရန်ရေးကြီးတယ်ကိုဖြစ်တယ်လို့မျိုးပျော်ရမှာနေလို့မဖြစ်ဘူး location advantage ပေါ့နော်တချို့လူတွေမှာသူတို့နေထိုင်ရာဒေသကြောင့်မလို့မတူညီတဲ့အာသာချက်ကသူတို့မှာရှိနေတာဥပမာကိုကမင်းသမီးဖြစ်ချင်တယ်အစိုးရဖြစ်ချင်တယ်ကဘာကျော်နဲ့မင်းသမီးဖြစ်ချင်တယ်မြန်မာပြည်မှာငုတ်တော့ထိုင်နေလို့မရအောင်ကဘာကျော်မင်းသမီးဖြစ်ချင်တယ်ဒါပေမဲ့ဒီလိုမျိုးမြန်မာပြည်လိုမျိုးနိုင်ငံမျိုးမှာဖြစ်နေရဆိုရင်တော့ဘာမှဖြစ်လာမှာမဟုတ်ဘူးကဘာကျော်ဖို့ဆိုရင်တခြားနေရာမှာရောက်နေမှာဖြစ်မှာပေါ့နော်စတိပ်ကျော်ဆိုရင် location advantage ရှိလို့သူ့ရဲ့နေထိုင်ရာဒေသရဲ့အာသာချက်ကိုအကောင်ဆုံးအတုံးချခဲ့လို့သူကကဘာကျော်တဲ့စတိပ်ကျော်ဆိုတာဖြစ်လာတာပါ Okay ကဘာပေါ်မှာဒီငွေကြေး financial industry မှာလည်းပေါ့နော် investor တွေငွေအများကြီးကိုထုတ်ကင်ထားတဲ့ silicon valley ဆိုတဲ့မြို့မှာငွေဖွာပြီးတော့မှသူ့ရဲ့ company ကို silicon valley မှာတည်ထောင်ခဲ့လို့ကမ္ဘာလုံးမှာရှိသမျှလူတွေအကုန်လုံးကသူ့ဖန်တီးခဲ့တဲ့အရာကြောင့်မလို့သူ့ကိုအားပေးနေကြတယ်အဲ့တော့ဟိုဖြိုးဆိုရင်နောက်ထပ် unfair advantage ထဲမှာမော location နဲ့ပတ်သက်လာရင်ဖြိုးမှလည်းအားသာချက်ရှိခဲ့တာဆိုဘာရှိမလဲဆိုတော့အရင်တုန်းကဖြိုးကမန္တလေးမှာနေတယ် influencer အလုပ်ကိုစလုပ်တဲ့အချိန်မှာပေါ့နော်တိတယ်မန္တလေးမှာဆိုရင် location advantage မရှိဘူးမြန်မာပြည်မှာဆိုရင်ရန်ကုန်ကအဲ့လိုဗီဒီယိုရိုက်တဲ့သူတွေပြီးရင်ဓာတ်ပုံဆရာတွေရန်ကုန်မှာပဲရှိတယ်ဆိုတာတိလို့ဖြိုးကိုယ်တိုင်ရန်ကုန်ကိုဖြိုးကပြောင်းခဲ့ရတာဒီအလုပ်စလုပ်တဲ့အချိန်မှာပျော်ရမှာမနေဘဲနဲ့တော်ရမှာနေခဲ့ရတယ်ပေါ့နော်အလုံးလည်းဖြိုးခဏပြောပါတယ်ဖြိုးမိသားစုဖြိုးအရင်ချစ်တယ်ဖြိုးမိသားစုနဲ့တူတူနေခြင်းနဲ့ဒါပေမဲ့မနေရဘူးအလုပ်အတွက်အထောက်အကူပြုမဲ့ location အားသာချက်ရှိမဲ့နေရာကိုရွေးချယ်ပြီးတော့မှရန်ကုန်ပြောင်းခဲ့တယ်ဒါကလည်းဖြိုးအတွက်ဒီအရာတွေကိုဖန်တီးဖို့အောင်မြင်ဖို့ရှာအတွက်သူများနဲ့မတူတဲ့အားသာချက်တွေဖြစ်ခဲ့တယ်ပေါ့နော်ဟိုကိုယ်နေမှာနေရဆိုပြီးတော့မှငါမြို့မှာမရောက်လို့ကိုကတော့ဘာမှအားသာချက်မရှိတော့ဘူးလားဆိုတော့တွားမတွေးနဲ့အဲ့ဒီနေရာမှာကိုပဲလုံးလို့ရတဲ့အရာဆိုတာရှိတယ်လူတိုင်းမှာအဲ့လိုမျိုးအရာတွေရှိတယ်တစ်ချာတွေးပြီးတော့မှအဲ့ဒီအာသာချက်ကိုကစားပါအဲ့အာသာချက်ကိုပို့ပြီးအာသာချက်ဖြစ်အောင်လို့လုပ်ပါ Okay အဲ့တော့အဲ့ formula မှာနောက်တစ်ခုက location and luck luck ကတော့ကံကောင်းခြင်းကတော့ပြောချင်တာဒီနေရာမှာ timing ကိုက်တာကိုပြောချင်တာအဲတချို့လူကကံကောင်းသွားတယ်ဥပမာဖြိုးဆွင်လဲဒီ influencer ဆက်လုပ်တဲ့ချိန်မှာဗီဒီယိုတွေရိုက်တဲ့ချိန်မှာလူတွေအကုန်လုံးကအသိပညာဘူးတူတာတွေကိုလေ့လာခြင်းတဲ့အချိန်နဲ့ kait သွားလို့ဖြိုးမြဝေတဲ့အရာတွေကဝုန်းဝုန်းတိုင်းတိုင်းဖြစ်သွားတယ်ပေါ့နော်အကယ်၍အဲ့မတိုင်ခင်9နှစ်လောက်ကဖြိုးရဲ့အသိအမှားတယောက်လိုမျိုးသူအမြဲတမ်းမြဝေနေရဒါပေမဲ့ကြည့်မဲ့သူမရှိဘူးဘာလို့လဲဆိုတော့လူတွေအဲ့ချိန်မှာ internet လည်းမရှိသေးဘူးဖုန်းတွေလည်းမသုံးသေးတော့အဲ့ဒီအချိန်မှာသူလုပ်တဲ့ဥစ္စာကအရာမထင်ခဲ့ဘူးဒါပေမဲ့ဖြိုးလုပ်တဲ့အချိန်မှာအရာထင်တာပေါ့နော်ဒါကလည်းကံကောင်းသွားတာနော်အဲ့တော့ကံကောင်းခြင်းကိုလည်းထိုင်ဆောင်နေလို့လို့တော့မရဘူးကံပိုကောင်းကျင်နေဆိုရင်မြ мян လောက်ပါမြ мян လူတွေနဲ့တွေ့ပါမြ мян ဖန်တီးပါအဲ့ဒါဆိုရင်ကိုကချိန်ကိုက်မိသွားပါလိမ့်မယ် Okay အဲ့တော့ဒါက formula ရဲ့3ခုမြောက်နောက်ထပ် formula ရဲ့4ခုမြောက်ကတော့ E ကတော့ E တလုံးက education ကိုရဲ့ပညာရေးရဲ့နောက်ထပ် E တလုံးကတော့ကိုရဲ့ expertise ပေါ့နော်အရန်အောင်မြင်တဲ့သူတယောက်ကိုကြည့်မယ်ဆိုရင်တို့မှာ education နဲ့ expertise ကျွမ်းကျင်မှုအရန်ကောင်းလို့လူတွေတကယ်အားကြရတဲ့သူတယောက်ဖြစ်နေတာဖြစ်လိမ့်မယ် education လို့ပြောလိုက်ပြီဆိုရင်ကျွန်တော်တို့က3ချက်ကိုကြည့်တာပေါ့နော်တစ်ခုကကြတော့ knowledge ကိုရဲ့အသိပညာဘူးတူတာနောက်တစ်ခုကကြတော့ network ကိုသိခဲ့တဲ့သူတွေနံပါတ်3ကကြ signaling ဆိုတဲ့အကောင့်ပြတာပေါ့နော်ဒီ certificate တွေထုတ်ပြတာပေါ့နော်အဲ့ဒီ3ချက်ကြောင့်မလို့ဒီပညာရေးကအားသာချက်တစ်ခုအနေနဲ့ရှိခဲ့တာပေါ့နော်အဲ့တော့ knowledge ကိုကြည့်မယ်ဆိုရင်ဟုတ်တာပေါ့နော်တကယ်၍ကိုက master PhD တက်တဲ့အထိပညာရဲ့တကူလေးလာခဲ့မယ်ဆိုရင်အဲ့ knowledge ကြောင့်မလို့ကိုကနေပြီးတော့အလုံငန်းခွေမှာအများကြီးသူများထက်အားသာချက်ရှိတယ်ဒါဖြိုးအင်ဇမ်မဲ့ကြီးလိုက်မယ်ဆိုရင်ဖြိုးက University of Sydney မှာ Australia မှာ psychology နဲ့ business ကိုတက်တယ်အဲ့ချိန်မှာ psychology ကမြန်မာပြည်မှာဘယ်သူမှတိတ်ပြီးတော့မပြောတဲ့အချိန်မှာကိုကစိတ်ပညာကိုနားလည်ခဲ့တဲ့အဲ့ဒီအသိပညာဘုဒ္ဓတာတွေရှိခဲ့တဲ့အခါမှာအလုံလုံးတဲ့အခါသူများနဲ့မတူညီတဲ့အာသာချက်တွေအများကြီးကိုယ်မှာရှိပြီးသားဖြစ်နေတယ်။နောက်တစ်ခုကကြောင်းတက်တယ်ဆိုတာကကြောင်းမဲ့တော့တက်တာမဟုတ်ဘူး။ကိုယ့်ရဲ့ network ပေါ့နော်။ကိုယ့်ရဲ့အသိမိတ်ဆွေတွေစုပေးတဲ့နေရာ
တူတူပဲအော်စီမာတိခဲ့တဲ့သူတွေဆိုအကုန်လုံးကမြန်မာပြည်ကဒိတ်ဒိတ်ကျဲတဲ့ကြီးပဲเนาะကိုတက်တဲ့ចောင်းကရမ်းကောင်းတဲ့ចောင်းဖြစ်တဲ့အတွက်အဲ့ဒီအတိမိတ်ဆွေကတကယ်တန်မိုးတစ်ခုထဲမှာပါပါတယ်ပြီးနောက်တစ်ခုကတော့ခဏပြောတဲ့ signaling ပေါ့เนาะ signaling ဆိုတာကကြတော့ certificate ချုပ်ထုတ်ပြရတာပေါ့လေဟုတ်တယ်မလားဒါပေမဲ့ဒါတောင်မှအခုတောင်လူတွေကဂယူးမဆိုင်တော့ပါဘူးဒီ certificate တွေဆိုတာကတော့သူ့အချိန်ကာလနဲ့အချိန်ကာလတိုးအတွင်းမှာတော့အလုပ်ဖြစ်တယ်ပေါ့เนาะဒါတကားဖွင့်ပေးတဲ့အရာတွေတော့ဖြစ်နိုင်ခြင်းရှိတယ်ဒါပေမဲ့အဲ့တကားဖွင့်ပြီးသွားပြီးဆိုရင်ဆက်ပြီးတော့အလုံးလုံးရမှာကကိုနော်ဒါကြောင့်ဘယ်ကြောင်းကောင်းမဲ့သွားတက်အဲ့ဒါကအဖြေ solution အကုန်လုံးပေးလိုက်မှာမဟုတ်ဘူးအဲ့တော့ the unfair advantage ရဲ့ formula တွေကကျွန်တော် education expertise ကလူတယောက်အတွက်တကယ်ကိုသူများနဲ့မတူဘဲနဲ့ outlier ဖြစ်ဖို့ထူးချွန်ပြောင်မြောက်တဲ့လူတယောက်ဖြစ်နေဖို့အတွက်အားတာချက်အနေနဲ့ဖြစ်စီတာက expertise ကျွမ်းကျင်မှုပါ၄ခုမြောက်က e က education နဲ့ expertise ပါအဲ့တော့ဖြိုးကိုခုဗီဒီယိုထဲမှာကြည့်နေတဲ့သူတွေကဘာကျွမ်းကျင်မှုတွေရှိလဲဆိုတာ comment ထဲမှာရေးခဲ့ပေးပါနောက်ဆုံးအခုကတော့ status ပါเนาะကိုယ့်ရဲ့ status ဆိုတာအဆင့်အတန်းပေါ့အဆင့်တန်းဆိုတာဟိုတိုင်းအဆင့်တနေနဲ့ဘာညာအဲ့လိုမျိုးပုံစံမျိုးပြောချင်တာမဟုတ်ဘူးเนาะ status ဆိုတာအဆင့်တန်းဆိုတာတန်းကျွယ်တထေး Elon Musk ဆိုရင်တော့အားလုံးထက်အဆင့်တန်းမြင်တာပေါ့အဲ့တော့ Elon Musk ကအရန်ကို status မြင်လုံးအားကြီးလို့အစုဘာစီဝါရေးပဲလှုပ်လို့လူတိုင်းကပတ်စံထဲ့ခြင်းတယ်လူတိုင်းကသူ့အောင်မြင်မယ်ဆိုတာသိတယ်သူက status အရန်ကောင်းလုံးလို့လူမှုဖွဲ့စည်းမှာသူကအရန်ဂုံရှိတဲ့သူတယောက်ဖြစ်တဲ့အတွက်လူတွေကအရန်ယုံပြီးတော့မှသူဘာလုပ်လို့အောင်မြင်နိုင်ခြင်းပို့ပြီးတော့များတယ်အဲ့တော့ status ဆိုတာကလည်းလူတယောက်အောင်မြင်မှုရှာအတွက်အရေးကြီးတယ်တခါလေကျရင်ဖြိုးဆိုရင်လည်းဖြစ်တယ်ရှေ့မှာလှုပ်ခဲ့တဲ့အရာတွေအကုန်လုံးကအဆင်ပြေတာဖြစ်တဲ့အတွက်နောက်ထပ်အသစ်လုပ်မယ်ဆိုရင်အိမ်ကလူတွေရောတငယ်ချင်းတွေရောယုံကြည်တယ်အဲ့တော့သူတို့ပါခြင်းတယ်ဖြိုးလုပ်တဲ့အလုပ်ထဲမှာဆိုရင်ဖြိုးလုပ်တဲ့စီးပွားရေးထဲမှာဆိုရင်ဖြိုးရဲ့အမောင်နှမတွေရောဖြိုးရဲ့တငယ်ချင်းတွေရောပါခြင်းတယ်ရှေ့ရပါခြင်းတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ချီရလုတ်ခဲ့တဲ့အရာတွေက proof ဖြစ်ပြီးသားဖော်ပြပြီးသားဖြစ်တဲ့အတွက် status တခုရှိသွားတာเนาะအဲ့တော့ status ဆိုတာကလူတွေကအဲ့ဒီ status တွေကိုကြည့်ပြီးတော့မှဒီလူကိုယုံလို့ရလားယုံလို့မရဘူးလားဆိုတော့မြင်မြန်ဆုံးဖြတ်တာဖြစ်တဲ့အတွက်အဲ့ဒါတွေကလူတယောက်အတွက်မတူညီတဲ့တခြားသူနဲ့ကွာခြားသွားစေတဲ့အာသာချက်တွေဖြစ်တတ်တယ် okay အဲ့တော့အဲ့ဒီဖြစ်တတ်တာကိုကိုကသိရမယ်အဲ့တော့ကိုယ်မှာ status မရှိဘူးဆိုရင်လည်းကိုယ့်တက်မြင်းတဲ့ status ရှိတဲ့သူတွေကိုမိတ်ဆွေတငယ်ချင်းအနေနဲ့ပေါင်းတင်တက်ဖို့အရေးကြီးပါတယ်ဖြိုးဆိုအများအားဖြင့်ရှိတယ်နိုင်ငံသားပါပြီဆိုကိုတက်ဆရာကြီးတွေကြည့်ပဲသူများတွေက follower 15တန်းတို့တန်း20တို့ဟိုတနေ့တော့ Next Daily နဲ့တွေ့ရဒူဘိုင်းမှာ follower တန်း100လောက်ရှိတယ်ဖြိုးမှာမြန်မာပြည် follower 2တန်းလောက်ပဲရှိရလေဟုတ်တယ်မလားလုံးဝ status ကမိုးနဲ့မြေကွာနေဒါပေမဲ့အဲ့လိုမျိုးမိုးနဲ့မြေကွာနေဆိုပြီးတော့မှခုတ်ချောင်းကုတ်ချောင်းနဲ့အဲရှက်တာလို့ကြောက်တာလို့ရွံ့တာလို့သွားလုံနေဘလို့လို့လုံးဖြစ်မလဲအဲ့ချိန်ကျတော့ဘာလို့ရလဲဆိုတော့ကိုကသူတို့အဲ့လိုမျိုး status အရင်မြင်တဲ့သူတွေနဲ့တွေ့တဲ့အချိန်မှာပေါင်းတင်တဲ့အခါမှာဘယ်လိုမျိုးဆက်ဆံရမလဲဆိုတာကိုသိရမယ်နော်ကိုယ့်ရဲ့ role လည်းမကြအောင်နေရာမှာဖြစ်တဲ့လိုမျိုးတခြားသူတယောက်ကိုလည်းဟာဒီကောင်နေထားလိုက်ပါကွာဆိုပြီးတော့မှနှာခေါင်းရှုံပြီးတော့မှစိတ်မလုံးဂျုံလို့သူများကို role ချတာလည်းဖြစ်လို့မရဘူးအဲ့တော့ကိုက status နေတည်တိုင်အောင်လို့ကိုယ့်ရဲ့ status မြင်တဲ့သူပေါင်းတင်တဲ့အရေးချင်း intelligent social intelligent ကလည်းရှိရတယ်အဲ့လိုမျိုးပေါင်းရင်းနဲ့မှအရင်ချမ်းသာတဲ့သူ10ယောက်ကိုပေါင်း11ယောက်ကဘာလို့ဖြစ်မလဲတေချာပေါက်ကိုဖြစ်လိမ့်မယ်အရန်နာမည်ကြီးရဲ့သူ၁၀ယောက်ပေါင်းเนาะ၁၁ယောက်မြောက်ကကိုနာမည်ကြီးတာမကြီးရအောင်တော့တာဒါပေမဲ့ကိုကအတိုင်းဝိုင်းနာမည်ကြီးရဲ့ဆိုအဲ့တပုံထဲမှာပိုင်းနဲ့ကိုလူတွေကသိလာလိမ့်မယ်ဟုတ်ပြီနော်အဲ့တော့ပြောချင်တာကအပေါင်းအသင်းကအရန်ရေးကြည့်ပါတယ် upgrade လုပ်တရမယ်ဒီခုလက်ရှိတဲ့ပိုကောင်းတဲ့နေရာတစ်ခုသွားဖို့ဆိုရင်ကိုရဲ့ social cycle ကိုလည်း status ကိုလည်းနောက်တစ်ဆင့်မြင့်အောင်လို့နေတဲ့ထိုင်တဲ့ပြောတဲ့ဆိုတဲ့ရမှာဖြစ်ပါတယ်အဲ့တော့အခုဖြိုးဖက်ပေးခဲ့တဲ့စောက်လေးကတော့ဒီ unfair advantage ဆိုတဲ့ပေါ့နော်ရှင်တို့ application ထဲမှာရှိတဲ့စောက်လေးပါလူတွေကိုကိုကအရန်တော့ရဟာ तू အရန်စ조사လို့အောင်မြင်တာဆိုပြီးတော့မှအပေါ်ရန်လေးပဲဒါနားလေလို့မဖြစ်ပါဘူးဘာလို့လဲဆိုတော့조사တိုင်းအောင်မြင်တာမဟုတ်ဘူးအခုပြောလိုက်တဲ့ framework လေးကိုကိုကသိရမယ်အဲ့ framework ရှိလို့လူတွေကအောင်မြင်ကြတာပါရှမ်းအောင်မြင်တဲ့သူတယောက်မှငွေရှင်ရှိမရှိ intelligence ဆိုရဲဉာဏ်အရန်ကောင်းတယ်မဟုတ်ရင် e education နဲ့ပြီးရင် a expertise ကျွမ်းကျင်မှုအရန်အကောင်းလို့မဟုတ်ရင်လည်း location advantage သူနေထိုင်တဲ့နေရာနဲ့ပြီးရင် luck ဆိုရဲကံကောင်းခြင်းအရန်များခဲ့လို့မဟုတ်ရင်နောက်ဆုံးကတော့ခဏပြောတဲ့ status ဆိုတဲ့မွေးတဲ့ကရွှေဘုံပေါ်မှာတက်မွေးလာတယ်ဆရာကြီးအတိုင်းဝိုင်းမှာမွေးလာတယ်လုံးဝတော့တကယ် PhD ဘွဲ့ရတဲ့အာရှေ့နေရဲ့အတိုင်းဝိုင်းမှာမွေးလာတယ်အဲ့လိုမျိုးအတိုင်းဝိုင်းကောင်းလို့အဲ့ဒီ၅ချက်ထဲကတစ်ခုရှိရင်ရှိမရှိရင်အနည်းဆုံးမရှိဘူးဆိုတော့နှစ်ခုသုံးခုလူတွေကတစ်ခုမဟုတ်မကပါဘူးတကယ်အရန်
ဟိုဒိတ်ဒိတ်ကျဲဖြစ်နေတဲ့သူတွေတကယ်ကိုထိုးချုံပြောင်မြောက်တဲ့ဘဝတွေပိုင်ဆိုင်ထားတဲ့သူတွေကအဲ့ဒီ unfair မတူညီတဲ့ဒီ၅ချက်ထဲမှာနှစ်ခု၃ခုเนาะတချို့လူဆိုလဲ၅ခုလုံးရှိခဲ့တဲ့လူတွေပါအဲ့ဒီအချက်တွေရှိလို့သာလေရှင်မတူတဲ့သူများနဲ့မတူတဲ့အားသာချက်တွေရှိပြီးသားကိုမှသူတို့က fair ဖြစ်တဲ့စူးစမ်းမှုတွေဇွဲရှိမှုတွေเนาะအမြဲတမ်းပဲသူများကိုဦးစားပေးမှုတွေအဲ့ဒီတာမန်အောင်မြင်မှုရှာလိုအပ်တဲ့စိတ်နဲ့သဘောထားတွေနဲ့အမူအကျင့်တွေပေါင်းဆက်ပြီးနှစ်ခုမြောက်ချလိုက်တဲ့အချိန်မှာလုံးဝလုံးဝတာမန်လူတွေနဲ့ကြွာချပြီးတော့မှအာသူတို့မြင်နေဆိုကိုရီးယားအကြလိုက်တာငါသူတို့ဘလို့လှုပ်လိုက်တာလဲသူတို့ကနှစ်ဖျားလေးလားတော်လိုက်တာထူးချွန်လိုက်တာဆိုပြီးတော့ဖြစ်ကုန်တာပါအဲ့တော့သူတို့ကနှစ်ဖျားလည်းမဟုတ်ထူးချွန်လိုက်တာတော်လိုက်တာဆိုတာတည်းခဏပြောတဲ့ဖော်မူလာထဲမှာကိုကနားလည်ရမှာဖြစ်ပါတယ်โอเคအဲ့တော့ဒီမှာပဲဆုံးသက်ချင်ပါတယ်အလုံးအမြဲတမ်းပဲရေလိုအေးပါစေပန်းလိုမွေးပါစေမျက်နှာမြင်ချစ်ခင်ပါစေအတန်ကြိုင်တနာပါစေလန်လန်ဆဆန်ကန်းကောပန်းဖြစ်ပါစေဖြိုးပါဆူတောင်းပေးလို့ဖြိုးအတွက်ပြည့်ခဲ့တဲ့လိုမျိုးအလုံးလည်းပြည့်ပါစေရှင်ကျေးဇူးများတင်ပါတယ်အလုံးပဲပပိုင်ပါရှင်